ဒီနေ့ခွင်တို့ဟောကြားပေးမဲ့တရားတော်မြတ်ကတရားထူရရာကျင်နီးအမှတ်စင်တက်ကိုဟောပေးမှာဖြစ်ပါတယ်တရားထူတွေ့တဲ့ပုဂ္ဂိုလ်တရားထူတွေ့အောင်ထူးခြားတဲ့အတိတူညာဒူရအောင်ဘယ်လိုကျင်းရမှာလဲဘယ်လိုမှတ်သွားရမှာလဲဘယ်လိုပြုပြင်သွားရမှာလဲဒါလေးတွေဒီနေ့မေဘုံနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့တတ္တိမေဘုံနိဗ္ဗာန်ကိုမျက်မှောက်ပြုသွားဖို့လေးကိုညွှန်ပြတော့ဘုရင်တို့မှတ်စဉ်တက်ကိုစပြီးဟောကြားပေးမှာဖြစ်တယ်။ဒါကြောင့်မလို့ညသောအဖြစ်ဘုရင်တို့တရားဓမ္မတို့တရားတွေအလိုလိုကြတာမှန်တယ်တရားကြိုးစားကြတာတော့မှန်တယ်ဒါပေမဲ့တရားအားထုတ်တဲ့ခါကာလမှာမိမိတို့ရဲ့ချုပ်သတ္တရာသရရှိတဲ့ပုဂ္ဂိုလ်တွေရာဂသရရှိတဲ့ပုဂ္ဂိုလ်တွေအတိတိသရ6ပါးမှာပြီးရှိကြအဲ့တော့မိမိသရအားလျော်သွားကမ္မထာအာယုန်နဲ့တွေ့ထိပံများလာပြီးရှိတော့ပင်နီးနဲ့ပဲမှတ်မှတ်ဖောင်းနေပင်နေဆိုတဲ့နီးနဲ့ပဲမှတ်မှတ်ဝင်လေထွင်လေစိတ်ကိုပဲနှာသီးဖြတ်မှထားထားဟာတရမှာပဲထောက်ထားထားဝါမိုက်မှာပဲထောက်ထောက်ငယ်ရီမှာပဲထောက်ထောက်အားတော့အရေးကြီးတာကတော့တမာတိမရင်ကျစ်သေးတဲ့ခါမှာစိတ်ကိုငယ်ရီမှာထောက်ပြီးကြက်ပြားစီခံလောက်ထောက်ပြီးမှတ်မှတ်မှတ်ပါများရည်သည့်သဘောလက္ခဏာကိုကြည့်နေဖြစ်ဖြစ်ဖြစ်ချင်းဖြစ်ချင်းကိုမြင်ပါဖို့အလုပ်ကအကြီးကအာဒီပြတ်မှာထောက်ပြီးမှပြန်တော့လဲပဲသမာဓိချင်းရဖြစ်ချင်းဖြစ်ချင်းကိုမြင်ဖို့ဒီတိကခရိယမှာထောက်ပြီးမှတ်တဲ့ပုဂ္ဂိုလ်လဲပဲဖြစ်ချင်းဖြစ်ချင်းကိုမြင်ဖို့ဒီတိကဖောင်းနာပိန်နာကိုမှတ်တဲ့ပုဂ္ဂိုလ်လဲဖြစ်ချင်းဖြစ်ချင်းကိုမြင်သွားဖို့ဒီတိကအဓိကဥရိယဘယညာဖြစ်တဲ့ဖြစ်ချင်းဖြစ်ချင်းသဘောလက္ခဏာကိုမြင်ဖို့အဓိကလိုအပ်ဆုံးပါဘူးဣန္ဒုဘောမှာသုတ္တံမှာဟောထားသလိုပေါ့ညာတော်ဒီဘုရင့်ရန်တော်ကရှင်ပြားတို့တရားရတာသိပါတယ်ဘယ်လိုမှတ်လို့လဲအေးအာယုံ6ပါးကိုဖြစ်ဖြစ်မြင်ဖြစ်ဖြစ်မဟုတ်ဖြစ်ဖြစ်ဆုံးလို့တရားရတာပါကွာတပါးခန္ဓာ5ပါးကိုမှတ်လို့နောက်တစ်ပါးကြပြန်တော့ဓာတ်ကြီး4ပါးကိုမှတ်လို့နောက်တစ်ပါးကနာယုံ2ပါးကိုမှတ်လို့နောက်တစ်ပါးကြတော့ဖြစ်ပေါ်တာမှအခုပစ္စည်းတာကိုမှတ်သွားလို့တက္ကစီသမုဒိယဓမ္မသဗ္ဗနာမြောရဓမ္မလည်းအဲ့ဒါလို့အသီးသီးတရားရသွားတာတပါးတပါးကတော့မှတ်ွက်လေးကမတူအာယုံစုဆိုင်မှုကမတူသို့တော့လူရင်းဖြစ်တဲ့ဖြစ်ချင်းဖြစ်ချင်းကိုတော့ဒါကလူရင်းလေးပဲအာယုံ6ပါးမှာတခုခုမှတ်မှတ်5ပါးခန္ဓာ5ပါးမှတ်မှတ်ဓာတ်ကြီး4ပါးမှတ်မှတ်အဓိကဘာလေးပဲမှတ်မှတ်မှတ်ွက်အာယုံဤချင်းပေါ်လာသမျှတော့အာယုန်တတ်တို့ဒီငြေတမ်းဖြစ်ပြီးပစ္စည်းတဲ့သဘောလက္ခဏာကိုမြင်ဖို့ဒီအဓိကပါနားလည်ပြီနော်သို့တော့ပရိကံအနေအချင်းတော့ဒါကပေါင်းနာပိန်နာပရိကံယူခြင်းယူဝင်လေထွက်လေယူဟာတရားထောက်မှခြင်းမငယ်ရိမှခြင်းဒါကအဓိကလိုအပ်ဆုံးမဟုတ်ဘူးဒါအဓိကမဟုတ်ဘူးအဓိကကတော့ဘယ်နေရာကိုပဲထောက်ထောက်ချက်ပေါ်လာတဲ့အာယုံတရားတို့ကဉာဏ်စီလေးပေါ်ပေါ်၊ကြာစီလေးပေါ်ပေါ်၊နံစီလေးပေါ်ပေါ်၊စာစီလေးပေါ်၊ယန္နာကောင်းစီပေါ်၊ကြံကျွတ်တော်စီပေါ်ပေါ်ဖြစ်ပြီးဒါကလိုအပ်စီအလိုအပ်ဆုံးပဲအဓိကအပွင့်ကဒါလေးပဲနော်အဲ့ဒီတော့ဖြစ်ချင်းဖြစ်ချင်းသဘောလက္ခဏာလေးတည်ဖို့ထုတ်ဖောက်ပြီးတော့မြင်နိုင်ဖို့ဒါဆိုယောဂီဟာวิปัตตนาญาณထိုက်လာပြီရလူပဲမှတ်မှတ်တခါတည်းရကမထံလေးကိုအရှိကံထားပြီးမှရေးမရေးမရေးမနဲ့ခန္ဓာကိုယ်တစ်ခုလုံးမှာရပ်ပြီးတော့ကြာကြာရက်လာလို့ရှိကျင်တက်လာတာရှောက်တရကျင်ပြီးတော့ဆက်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 တော့တော့ဖြစ်တော့တခုလုံးမိဒီညာလောင်သွားသလိုတခါတည်းတွေ့သွားတယ်လေနာပြင်းပြင်းထန်ထန်ဒါပေမဲ့မီးလောင်သလိုဖောက်ပြန်မှုဝေဒနာတွေကျဉ်းကျန်ကျန်းနှန်းတဲ့ရုပ်ကြံလေးတွေဘယ်တော့ပေါ်ပေါ်ပေါ်လာတဲ့ရုပ်ကြံဝေဒနာတဲ့ဒုက္ခဝေဒနာရဲ့သဘောကိုမြင်ဖို့က
အလိုအပ်ဆုံးပဲသဘောဆိုတာဖြစ်ပြီးပစ္စည်းတဲ့သဘောဝိညာဉ်ကိုတွေ့ရမှာလားသဘောကိုတွေ့ရမှာလားသိကြည့်တယ်နော်သဘောကိုတွေ့ရမှာဖြစ်သဘောဖြစ်သဘောဖြစ်စက္ကန့်စက္ကန့်ဆက်ဆက်တစ်ခါနဲ့ဖြစ်ခြင်းပြီးသဘောလေးကိုမြင်ရအဲ့တော့ရမရင်မရင်နဲ့ဒီဉာဏ်တဟာတခါတည်းရန်အဲ့ဒီဒုက္ခဝေဒနာအောလာရုပ်ကြမ်းဒီပေါ်ရင်ပါရုပ်ကြမ်းကိုသိခံပြီးမှတ်နိုင်လာပြီရချူပြီးတော့မေဖို့နိဗ္ဗာန်ကိုကျေးဇူးပြုပုံလေးကိုဥဒါပထမပြောအောင်ယက္ကမထံကိုဆောင်းပြီးတော့မရင်မရင်နဲ့ရုပ်ကြမ်းဒီဝင်သွားတယ်ဘယ်မှာဝင်ကြတော့ယောဂီရမချော့နဲ့တခါတည်းရန်မျက်စိမိတ်မတ်လို့မရမျက်စိနဲ့ငယ်ဖွင့်ပြီးတော့မတ်တဲ့ရနေနေမှတ်ချင်သဘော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 တရားတရားသဘောတွေ့လားအာဖောက်ပြောင်းသဘောတည်းခပြင်းပြင်းထန်ထန်ဖောက်ပြောင်းသဘောတည်းမလုံးနဲ့မချွေနဲ့မပြောင်းနဲ့ဤကံကြီးတဲ့ရက်ကမတန်းအခြေခံပြီးလေးလေးမှန်မှန်ရှိပြီးအကက်ခါကြည့်တာသဘောကိုပိုင်ဖို့တာကြီးရှိတယ်အဲ့ဒီဝေဒနာရဲ့သဘောတက်ကိုညာထဲမှာထိုးထင်းပြီးမြင်ဖို့တဲ့အဓိကအဲ့ဒီသဘောတရားတရားသဘောသဘောတက်လေးကြီးသတိကမှတ်လိမ့်မယ်မှတ်နေမှတ်စိနေအာယုံလေးရအလိုလိုဖြစ်ဖြစ်နေမဲ့နဲ့ကိုက်ကိုက်သွားမှာကိုက်ကိုက်နဲ့မတ်တက်ရက်နေရင်ရက်နေတခါတည်းရောက်ရရတရားလေးတွေကတိုးတက်လာတဲ့ကောင်အားရလာတဲ့စိတ်ပြီးတော့စိတ်ပဲအားရပြီးတော့ကိုဖြစ်ဖြစ်ဒီမြင်လို့ဒီအားရသွားတဲ့အားမရစီနဲ့ဖြည်းဖြည်းပြန်ထိန်းလိုက်ပြန်ဒီစိတ်ကိုပြန်ချောချလိုက်အဲ့ဒါတော့အားရမှုများသွားတဲ့အခါယောဂီဟာလောကြည့်သွားတယ်လိုချင်တဲ့စိတ်တွေများပြီးတော့တရားကရက်ရက်သွားတာဖြစ်ဖြစ်ဒီမတိတော့ပါပဲနဲ့အားရကျင်တဲ့ထာလေးဖြစ်သွားတယ်ယောဂီဟာအဲ့ဒီရှိမှလိုချင်တဲ့စိတ်တွေထောင်ဖို့ဒီမလောကြည့်နိုင်တဲ့ရာများသွားတဲ့မှတ်ွက်ဒီများနေလို့မတ်ဆရာကြီးအများကြီးဖြစ်လို့ဘာမှမှတ်မှမသိပြီးရင်မောပြီးဖြစ်နေတယ်ဟင်းကနေဟာကနေဖြစ်တဲ့ခါပြန်ကြတဟင်းဟင်းနဲ့ဖြစ်နေတယ်ဒါမှတ်ကွာလေးတဲ့လမ်းချော်နေတယ်ဟုတ်ရပြန်တဲ့လိုက်ပြန်တဲ့လိုက်ပြန်တဲ့လိုက်သင်ချသောနေရာလေးကိုသတိနဲ့ကန့်လိုက်ဒီခါတည်းကဝေနာပဝေနာမှဒါမဟာရိယကိုထောက်ပြီးမှရင်ညရင်ချိုက်ကိုစိတ်ကိုထောက်ပြီးနှမ်းကြည့်ထောက်တဲ့ကမှအတင်းအရပါမထောက်လိုက်နဲ့အတင်းအရပါညှစ်ထောက်လို့ချင်းရင်ထဲမှာအောင်သွားတယ်ဟာရိယကိုထောင်းချွတဲ့အခါမှာအတင်းညာနဲ့အတင်းထောက်လိုက်လို့ရှိရင်ရင်မောသွားတယ်ရင်အောင်ပြီးတော့ရင်မောနေတယ်အမောဆုသွားတယ်စိတ်ကိုအများသာချော့ချတာအဲ့ဒါတော့မှတ်ကွက်လေးတွေအကောင်းလာပြီသူတို့ယောဂီပုဂ္ဂိုလ်ကစိတ်ကိုချော့ချလိုက်ခန္ဓာကိုချော့ချလိုက်စိတ်ကိုချော့ချအေးချမ်းသောစိတ်ကိုအေးချမ်းသောစိတ်ကိုဩခန္ဓာထင်ရှားနေပြီကိုယူယူလေးသာမှအထုတလဲသွားပြီးမှမှတ်လိုက်နဲ့လုံးမရှိနဲ့ရှားမရှိနဲ့အောင်မထားပါနဲ့တရားဆိုတာလှုပ်ရှိရတဲ့အလုံးကိုအေးအေးလေးယွယွလေးကြည့်ရုံမှတ်ခွေတွေအားကောင်းလာပြီဆိုရင်ယွယွလေးမှတ်နေရုံမလုံနဲ့လုံမှတ်ဖို့မရှိမကြိုးစားလိုက်နဲ့ခြာမှတ်ဖို့မကြိုးစားလိုက်နဲ့ယွယွလေးဩဖောက်ပြန်နေပြီကိုသင်ရှားသောနေရာလေးကိုထောက်ပြီးကြည့်လိုက်ဩခန္ဓာကသင်ရှားနေပြီကိုအထင်ရှားမှုသဘောလေးဟာတသမတ်ထယ်လားဒါမှမဟုတ်မာရီမထင်ရှားနေတယ်။အော်တခုချင်းတခုချင်းဖြတ်ဖြတ်ဖြတ်ဖြစ်လိုက်ပြတဲ့သဘောလေးနဲ့တစ်ဖက်ဖက်ဖြစ်ပြတဲ့သဘောလေးတကောလုံးမှာတဖြောင်းဖြောင်းနဲ့မူးတိမိုးအောင်ကြပြီးတကယ်လို့။ Okay နဲ့မှာနန်းဒီကပေါက်နေသည်ပြီးတဖြောင်းဖြောင်းတော့ခန္ဓာဖြစ်ပြတဲ့သဘောလေးမြင်လာတဲ့။မြင်လာရင်ယောဂီပုဂ္ဂိုလ်ကအာရတဲ့ခြေတွေမဖြစ်စေနဲ့။တိတ်ပြီးဝမ်းသာတာခြေတွေအာငါဖြစ်ဖြစ်နေမြင်ပြီးဆိုပြီးတော့တိတ်ပြီးတော့အာမရလိုက်ပါနဲ့။အဲ့ဒီခါယောဂီကလောကြီးပေါ်လာတဲ့။ကြံချောချလိုက်စိတ်ကိုကြောင်းချချက်။ဘုန်းကြီးတို့ပြောလိုက်တဲ့သတိထားဟောအဲ့ဒီရှိမှယောဂီများဟာမှတ်ွက်တွေအားကောင်းလာတဲ့အခါဘုန်းကြီးတို့ဩဝါဒပေးခဲ့တာကိုကြံသတိထားလိုက်။ဟောဆရာတော်ကစိတ်ကိုချော့ခိုင်းတယ်။ခန္ဓာကိုချော့ချစိတ်ကိုချော့ချအေးအေးပင်ကိုယ်အတိုင်းသာမှောက်ခိုင်းတယ်။ခါခါနာလောကြီးပြီးတော့ကြကြနေတယ်တရားကဟင်းကလေးကိုကြသွားပြန်တယ်။မှတ်ွက်တွေဖြစ်ဖြစ်ကိုပြန်တယ်။တက်လာပြန်ပြီတွေ့တက်လာပြီတွေ့မြတ်မြောက်ပြုတော့မှဆဲဆဲမှာဟင်းကလေးဟာဖြစ်သွားတယ်။အဲ့ဒီခါခဏခဏကြကြနေတဲ့အခါယောဂီသတိထားရတော့မယ်။ဆရာသမားရဲ့အဆုံးအမလေးကိုအဲ့ဒီကမှီလိုက်ရအဖေအရှင်ဆုံးပါပြီ။ဩဆရာတော်မရှိထားတယ်။ငါဒီဖြစ်ချင်းဖြစ်ချင်းညီမများရေစိတ်ကိုချော့ချရမယ်ခန္ဓာချော့ရမယ်စိတ်ကိုအေးအေးယွယွလေးသာမှတ်ရမယ်ရတာမရတာကိုယ်လုံးမဟုတ်ဘူး။တရားကိန်းတာမကိန်းတာကိုယ်လုံးမဟုတ်ဘူးကမှတ်ရမယ်လို့ကကိုယ်လုံးပဲ။ဟောအဲ့ဒါလိုပြောင်းလိုက်ရတယ်။စင်ညာပြောင်းလိုက်ရတယ်။တရားကိန်းတာမကိန်းတာကိုယ်လုံးမဟုတ်ဘူး။မှတ်ရမယ်လို့ကကိုယ်လုံးပဲ။အော်ငါစိတ်ကိုတင်းနေတယ်။ငါလောနေတာကိုရင်မောနေပြီ။စိတ်ကိုချာချာအေးချမ်းသောစိတ်ကိုယူလိုက်။အေးချမ်းသောစိတ်ကိုယူလိုက်ချမ်းသာတဲ့စိတ်ကိုယူပြီးတော့ပြန်ပြီးတော့ထင်ရှားသောနေရာကိုတတိနဲ့ကပ်ပြီးနှမ်းကြည့်လိုက်။ဒီသဘောလေးခန္ဓာကိုယ်ထဲမှာထင်ရှားသောနေရာလေးမှာ
ဝိနေထွေတိထင်ရှားဝိနေထွေတိဓမ္မဟရိယထင်ရှားဟရိယဝိနာထင်ရှားဝိရဏထင်ရှားသောနေရာလေးကိုကအဲ့ဒီခါစိတ်ကိုဘယ်နေရာမှအဓိကထားကြမလို့တော့ဘူးဝိနေထွေလေးဖောင်းလာပင်နဲ့ထားကြမလို့တော့ဘူးထင်ရှားသောနေရာလေးကိုမှတ်ဖို့လိုပဲဘယ်နာကထင်ရှားနေပါလိမ့်အထင်ရှားသောနေရာလေးကိုစိတ်ကညှိနှိုင်းပြီးပြက်ခတ်လိုက်အရှုခံသဘောလေးဖြစ်ချင်းဖြစ်ချင်းသဘောကိုလှမ်းလို့လှမ်းလို့လှမ်းလို့တွေးကြည့်မဲ့အလုတ်ကကိုလို့တွေးကြည့်နေတဲ့အခါလည်းပဲတက်ကောင်းသက်တာလေးပဲတွေးကြည့်နေရမယ်တက်ကောင်းသက်တာလေးပဲတွေးကြည့်နေရမယ်အေးချမ်းသောစိတ်လေးပဲမြင်နေရမယ်ပင်ပင်ပန်းပန်းကြီးနဲ့မှတ်နေရရင်အဲ့ဒါလမ်းမမှန်သေးဘူးမှတ်ကွက်လွယ်လွယ်နေသေးတယ်မပင်ပန်းရဘူးတရားဆိုတာပထမတော့ဏသမာရိအချိန်မရသေးတဲ့ကဖြစ်ဖြစ်ဒီမတွေ့သေးခင်ကတော့နည်းနည်းလေးပင်ပန်းတယ်ဖြစ်ဖြစ်တရားဒီမြင်လာပြီဆိုရင်မပင်ပန်းတော့ဘူးကိုကမှတ်မှတ်မမှတ်မှတ်ကြည့်ကြည့်မကြည့်ကြည့်လို့လို့ပြင်ထင်ရှားပြီးဖြစ်နေတယ်ကြတိထားလိုက်ယုံနဲ့အလုလိုခန္ဓာကိုယ်ကဖြစ်ချင်းဖြစ်ချင်းသဘောလေးကိုအလုလိုမြင်လာနေတယ်အဲ့ဒီခါယောဂီပုဂ္ဂိုလ်ဟာယိုယိုလေးအီအီလေးဩခန္ဓာထင်ရှားနေပြီကိုခန္ဓာစိတ်ကိုချောချလိုက်ခန္ဓာချောချရှောင်းရှောင်းနဲ့မှတ်ရင်းမှတ်နေတာမတ်တက်လေးမှတ်နေရင်းနဲ့တာမှတ်ကွက်လေးကထင်ရှားထင်ရှားထင်ရှားပြီနဲ့ချက်ဆိုရင်ဒီခန္ဓာလဲချောချလိုက်ပြီစိတ်ကိုချောစိတ်ကိုအေးချမ်းတဲ့စိတ်ကိုပင်ကိုဘာမှလုံးမကြည့်ပြမများပဲလားယိုယိုလေးအေးချမ်းသောစိတ်လေးဖြင့်နောက်ပြီးညှို့လိုက်တဲ့အခါမှာဓမ္မအားကပြည့်လာတဲ့ယောဂီဘုရားမှတ်ရင်းမှတ်ရင်းနဲ့ဖြစ်ပြနေမဲ့ရဲ့အဆုံးမှာဖြတ်စုသင်္ကတကိုစွန့်လိုက်ပြီးတော့အသင်္ကတနိဗ္ဗာန်တဲ့ကိုရှားဆူမျက်မှောက်ပြုပြီးတော့နိရောဓနယ်ပယ်ကိုမျက်မှောက်ပြုသွားတယ်ဒါရက်ပြီးတော့မှတ်တဲ့ရှင်ရက်မှတ်ရင်းလဲမဉ္ဇဏ်ဘုံညာကိုကိန်းသွားတယ်ထိုင်မှတ်တဲ့အခါအဲ့တော့ပြင်ယောဂီတွေကမှတ်ကွက်လေးတွေကောင်းလာပြီဆိုရင်တချို့ပုဂ္ဂိုလ်တွေကမှတ်တဲ့လုံလဝရိယကြီးတဲ့ပုဂ္ဂိုလ်တွေကညတန်ကြရင်အိမ်မနေရအိမ်မညတန်ညကြီးအကြကြီးမှနှစ်နာသုံးနာအဲ့လိုမှတ်တဲ့တခါတည်းအဲ့လိုမပြောဘူးဆိုရင်တန်ထပြီးမှတ်နေတယ်အဲ့ဒီခါလူကျန်လေးတွေဝင်တတ်တယ်အချိန်လေးတွေညနေကြကြလေးမှတ်တဲ့ယောက်ျန်လေးတွေဝင်တတ်တယ်ဝင်လာပြီးညအဲ့ယောက်ျန်ဟာသိပြီးတော့မကြတော့ဘူးအလေးကျင်များလာတဲ့ယောဂီပုဂ္ဂိုလ်ကယောက်ျန်တွေသိမထင်ထားပဲနဲ့သိမ့်မိလာတဲ့အဲ့ဒီခါညံ့ညံ့မှတ်လို့ရင်မျက်စိဖွင့်မှတ်လို့မှတ်အရေးကြီးတာကတော့ရှိွက်နေရာကိုရှုရှင်းနဲ့ရှိွက်နဲ့ကြိုက်ဖို့ဒီအဓိကပဒနာခန္ဓာကပေါ်နေတဲ့အာယုံရှိွက်အပေါ်မှာရှိွက်တွေနဲ့လှမ်းလို့လှမ်းလို့ကြည့်နေအဲ့ဒီခါခန္ဓာတကိုယ်လုံးမှာတကယ်တခါမှမတွေ့ဘူးတဲ့ဖြစ်ပျက်တွေကိုအများကြီးဖြန့်ဖြန့်ကြီးမြင်လာတဲ့အလုံးတစ်ဖြစ်ပျက်တစ်ဖြစ်ပျက်တစ်ဖြစ်ပျက်တကိုယ်လုံးမှာကြက်သိမ်းမွေးထားလောက်အောင်ကြီးမြင်လာတဲ့အဲ့ဒီအချိန်မှာယောဂီဟာမတွေ့ဘူးတာလေးတွေတွေ့လာတဲ့အခါမှာကိုယ့်ကိုယ်ကိုကျေနပ်သွားတတ်တယ်ဘဝန္တာတလို့ဖြစ်သွားတတ်တယ်တတိထာယမှာယောဂီကဒီအချိန်မှာသိသိထာယမယ်ကိုယ့်ကိုယ်ကျေနပ်တယ်လို့စိတ်လေးတွေဝင်သွားရင်အဲ့ဒီစိတ်ကိုပြန်တတိထာလိုက်ပါဒါမှတ်ွက်တွေလွယ်သွားပါပြီကိုယ်မှတ်ွက်နဲ့အာယုံလေးကိုချုပ်ွက်ချုပ်ချက်လေးအမြဲတမ်းကန့်အောင်ထားပြီးပါမိမိထင်ရှားသောနေရာကိုဒီကျန်သောစိတ်လေးကိုထားတခါတည်းရလေဟတ္တရထောက်ပြီးတော့မှတ်တဲ့ကခြေစိတ်ဖြစ်လိုက်ပြန်လိုက်ခြေစိတ်ဖြစ်လိုက်ပြန်မှတ်ရင်မှဒိဋ္ဌိညာဒိဋ္ဌိထင်ရှားမှုတော့ဒိဋ္ဌာလေးတွားဒိဋ္ဌိထင်ရှားတာထင်ရှားရင်းနဲ့တမာတိအလွန်ကြည်လင်လာတဲ့ယောဂီပုဂ္ဂိုလ်ဒိဋ္ဌိဒိဋ္ဌိဒုရိယကခန္ဓာကိုကန်လှုပ်တယ်လို့တွေးတယ်ရေခုံတာလေးဒိဋ္ဌိနဲ့ခန္ဓာတကူလို့စက်တွေနှိုးထားတယ်လို့ဒိဋ္ဌိလူဒီကိုခန္ဓာကိုတကူလို့လုံးတရင်နေရတော့အဲ့လိုပြင်မြင်လာတတ်ပြည့်သွားတတ်တယ်မကြောင်းကြနဲ့မစိုးရိမ်နဲ့မကြောက်ပါနဲ့ယောဂီပုဂ္ဂိုလ်ဟာဒါခန္ဓာဤချင်းချမ်းမှုလေးတွေကိုယောဂီရဲ့ဉာဏ်ကတမာတိကြည်လွန်လို့တမာတိအားလေးကြောင့်ထူးခြားစွာမြင်လာတဲ့သဘောပါပဲအဲ့ဒီချိန်မှာယောဂီပုဂ္ဂိုလ်ဒီတရင်ထင်ရှားလာသည့်ရှိသောထင်ရှားမှုသဘောဒိင်းနေပေါ်လိုက်ချုပ်သွားလိုက်ဒိင်းနေပေါ်လိုက်ချုပ်သွားလိုက်ပြင်လိုက်ပြင်လိုက်ဒိကင်းဒိဒိဒိတခုပေါ်တခုချိုးတခုပေါ်သွားသူပြေသွားတော့ပြည့်နေတာလေးကိုလမ်းပြီးမြင်နေုံမှာပဲစစ်ထာနဲ့ပြစ်ထာနဲ့ဖြစ်ထာနဲ့ပြစ်တာမြင်နေတော့ဒိင်းဒိင်းကိုအာယုံမကောက်မကောက်ပါနဲ့ဒိင်းဒိင်းဒိင်းနှလုံးကြီးကိုအာယုံမကပ်ပါနဲ့သဘောလေးကိုကပ်ပါရိတ်ရိတ်သဘောလေးကိုကပ်ပါအေးဒိင်းဒိင်းပေါ်တဲ့ဟန်လေးကိုသဘောကပ်ပါသဘောလေးကပ်ပါသဘောတက်ကိုကပ်ပါဒိတ်ကနေချုပ်လိုက်ပေါ်လိုက်ချုပ်လိုက်ပေါ်လိုက်ချုပ်လိုက်အေးချမ်းတော့စိတ်ကိုချောချလိုက်ပါအဲ့ဒီရှိမှခန္ဓာကိုချောချလိုက်စိတ်ကိုချောချလိုက်အေးချမ်းသောစိတ်လေးကိုယူပြီးတော့ကဲခါရမှာဖြစ်ပါတယ်ဘုရားတို့နားလဲတယ်နော်မ
มากกว่านั้นเลยเนาะถ้ายกิมะหามิมิโตไอ้มานี่แหละคันเลยเว้ยนาวอาเพิ่นยิตตาโกตุ้ยที่ยาละสิงาเนบะบะเตยอลุอาทุเตสุดากพ่อยินโตอเมยดันดีโลนี่ไหนมาเตยอาทุเจมะกูอาเสียตะมาเมียเยพะยาศีอลุรอจามากกว่ากะลีติโกพะยาอลุรอจาฮ้อได้คํามาทาอ้อกิโลมะยะมะดีโลติญญาเปียงมะยะมะ ဒီလိုပညာပြောင်းမှတ်ရမယ်ဒီလိုလုံးမှတ်ရမယ်ဒီလိုသဘောလေးကိုထားမှတ်ရမယ်ဒါမှတ်ွက်လေးတွေကိုပြောပြထားတဲ့အခါမှာယောဂီများကဒီတရှင်ဒီနေရာမှာပဲမှတ်ရမှာလားအမြဲတမ်းမှတ်သွားရမှာလားအမြဲတမ်းမှတ်ဖို့လိုအပ်တယ်နော်ဒါကြောင့်လဲဆိုရင်ယောဂီတို့တရားအလုံးဆိုတာမလုံမဖြစ်တဲ့အလုံးနော်တကယ်မလုံတကယ်မဖြစ်တဲ့အလုံးနော်တို့မှာအကုရာတိဒီတရားမှာတပါရှိပါမလား ဒီတရားအတိတုညာတို့ထူချသောတရားအတိတုညာတို့ကိန်းသွားမယ်ဆိုရင်လေတကဘာတတန်တရားလုံးတရားဓမ္မတွေဘယ်တော့မှအပယကမဏိယပဲအပယ်လေးကိုဝိနိပါဒဘေးကိုမြောက်တော့ဘူးအပယ်တန်တာဘယ်တော့မှမရောက်တော့ဘူးဘယ်လို့ပြောစရာကောင်းတယ်လဲဆိုတာစဉ်းစားလိုက်တခြင်းတစ်ခါထူချတဲ့ဒီမက်ဆေ့ဖို့စိတ်ကြသွားပြီအရိယာတဲ့ခန္ဓာကိုယ်ထဲမှာ ကိန်းသွားလိုက်တာနဲ့တန်တာတစ်ချောက်လုံးပါဖြစ်သွားပြီ။ညီပါပြီ။ဘာတကားကြီးပြေ။ဘာတကားကြီးပွင့်ထွက်သွားလဲ။ငရဲ့တရိษံပိတ္တအသူတွေကြောက်ပဲဖွဲ့ကောင်းတဲ့ဘွားကိုရောက်ပါဦးမလား။ဘသူကတားလိုက်တာ။တရားအသိ။ဟာလေလေ။အေးမညာအာယုံကအပယ်လေးပုံရောက်မဲ့ အခုသူအပူတက်အလောင်တက်ကိုဖြစ်စီလိုက်တယ်။ဘလောက်ကောင်းတယ်လေ။ဘလောက်တန်ဖို့ရှိတယ်လဲဆိုတာ။တန်တာမှာဘယ်တော့မှဒုက္ကဋိဘွားကိုမရောက်ရအောင်။တဘွားလည်းမဟုတ်တော့။တန်တာတစ်ချောက်လို့ဗျာ။ကပိကပါလွန်လီပါလဲ။ဘယ်တော့ခံမှမပျက်စီးနိုင်တဲ့အတိတုညံတို့ဓမ္မဆောင်းအားလေးကိုရသွားမယ်ဆိုရင်လက်ခံမောက်ကပ်ပြီးတော့အိတ်နေတော့တဲ့ဘုရားက။တရားကိန်းထားရင် เนาะတမက်တဘုရသွားရေလို့ရှိရင်အဲ့နေတော့ဘာအတွက်စိတ်ချရပြီအပယ်လေးပုံရောက်မဲ့ကံဒီစိတ်ချရသွားပြီဘယ်တော့ခါမှမရောက်တော့ဘူးကြီးစားကြီးစားကြီးစားဒါကြောင့်သာလေခွင်းတို့တရားဓမ္မပြီပြီလို့တွေကိုမလုံမဖြစ်တကယ်လို့ရမယ်အလို့လို့ပြောထားတာပေါ့ဘုန်းကြီးများဘာလို့ပြန်မှန်ခံဟောနေတယ်လဲဘုန်းကြီးအေးရှိရှိကိုဟာကိုနေသွားနေလို့ရ ဒီဘုရားရှင်ရဲ့ဘုန်းကြီးများကမြတ်စွာဘုရားရဲ့သားတော်ဘုရားရှင်ဟာဒီသာသနာတော်ကြီးကိုထူထောင်ထားခဲ့တာဒီလူတွေတရားရဖို့အတွက်ဟုတ်တယ်လားသို့တော့ကာယကံရှင်တွေကကိုယ်ကိုယ်တိုင်ကတော့တရားအသိရှိထားဖို့လိုအပ်ပါတယ်ဟုတ်တယ်လား ဘုန်းကြီးတို့တရားပြတာတဲ့ပုဂ္ဂိုလ်တွေကလည်းကိုယ်ကိုယ်တိုင်ကအာရကျေနပ်ဖွယ်ရှိအောင်အလုပ်လုပ်ထားရပါတယ်။ဒါမှလည်းကိုယ်ကလမ်းမပေါ်ရောက်ပြီးတော့မှသူတို့ဘက်ကိုလမ်းပေါ်တင်လို့ရပါတယ်။ဟုတ်တယ်လား။ကိုယ်ကိုယ်တိုင်ကလမ်းမပေါ်မရောက်သေးဘဲနဲ့သူတို့ဘက်ကိုဆွဲတင်တာကတော့အမားယွင်းတွေများများဝင်ပါတတ်တယ်။ဖခင်အဆုံးမမဟုတ်ပါဘဲနဲ့တပါးအဆုံးမဖြစ်သွားတတ်တယ်။ဟု
အကျင့်နဲ့ဆရဏနဲ့ဝိဇ္ဇာတွဲပြီးအားထုတ်ရပါမယ်ဝိဇ္ဇာဆိုတာဘုရားအဆုံးအမအတိပရိယတ်တိဟုတ်တယ်နော်ဆရဏဆိုတာလက်တွေ့ကျင့်စဉ်သတိပ္ပဏရှိခံပြီးကျင့်ရတဲ့တကက်ပိဋကတ်တော်မှာလာရှိအပ်သောအတိနဲ့အကျင့်ကိုရှင်တွဲပြီးတော့အသုံးပြုရပါတယ်ဘိန္ဒဝပရိယတ်ဒီအချိန်ခံပြီးတော့မှပฏิပတ္တိအဖြေမှန်ရအောင်အတွက်ညွှန်ပေးရပါတယ်။ဘုရားအဆုံးအမကိုလွဲပြီးတော့ဟောမိပြီဆိုရင်ဘုရားကိုပုတ်ခတ်တာရောက်တယ်။ဟုတ်တယ်နော်။ဘုရားကိုစော်ကားတာရောက်တယ်။ဒါကမြတ်စွာဘုရားကိုပူဇော်ဖို့အတွက်ပရိယတ်ဒီအချိန်ခံရပါတယ်။အချိန်ခံရဖို့အတွက်မိမိကအဖြေမှန်လေးတွေညံများအလုပ်လုပ်ရပါတယ်။ဟုတ်ပြီပြန်ပြီးတော့ကောက်လိုက်ကမ္မထံဘာဝနာတရားဤတကယ်အားထုတ်လာပြီ။တမာတိအချိန်ရလာတဲ့ယောဂီပုဂ္ဂိုလ်မိမိတမာတိအချိန်ရောက်ခန္ဓာကိုယ်တစ်ခုလုံးမှာ
ยกูไปจีจีนั่งกูไปจีจีข้างหน้างาบาลูกตะคุดีตะคุดีคอยลูกไปจีจีชงลูกไปจีจีไปลูกไปจีจีอาชีพการอายุเดียร์ดูค่ะอเมริกาตุกิสากะเชฟบีตุกชาเจตุกชาเจตุกชาเจไรเจไรเจตุบริจามาเมียเจเล็กหน้ากูจานนิสสัสูเดตบบ้าใช้ตรงนั้นอะไรทุกข์สงใช้ตรงนี้บีอันนั้นอาจจะใช้ตรงนี้บีเช่นเช่นเบี้ยเช่นมาตบบ้ามาไม่ใช่ดอกบี ชิดทางเลยเจ้ามาลูกเชื่อละเอาเดี๋ยวละเชื่อบอกละเดี๋ยวอายุมันจะมีอะไรอ่ะเชื่อพูดไปเปิดตัวอย่างนั้นเลยอาสาทูบีดอปอลายาอย่างเนี้ยการตัดดีกับชินีดีรักกูการตัดดีดีกับจีดูปุ่นนี่เด็กขากลามาเชื่อบีเปิดตัวอย่างเปิดตัวเลยนอกเกมมาปัจจุบันจีดูเปลี่ยนเสร็จเลยดีเลยกันเข้าใจเนาะ วันนี้ยัดทุเรียนจ้ามาวันนี้ข้างหน้ามาบอกวิชุบเอาตัววันนี้ยัดทุเรียนจ้าเรามาบาลีเส้นเลยดีกลางเลยเส้นเลยเด็กข้างกลางมาทุเรียนพักนึงอาทิตย์ทุเรียนสุดข้างหน้ามาบอกตัวอย่างไอ้ทุเรียนชุบเอาตัววิญญาณตัวทุเรียนวันนี้จ้าเรามาบาลีเส้นเลยอย่างเนี้ยฮ่องกงฮ่องดีชุบเอาอาทิตย์สามทุ่ยเอาดีกงอาทิตย์สามทุ่ยเอาเดี๋ยวเนาะ อ๋อเดี๋ยวชอบเอาแต่ดีสาดเอาเว้นเลยทุกเว้นเลยเช่นไรเช่นไรทารีอารมณ์ตึงไม่ได้ตระการมาด้วยเดี๋ยวก็อารมณ์ตึงไม่ได้อ่ะเช่นเนี่ยอ่ะเบี้ยจ้าเดี๋ยวมันการตัดดีเลยเส้นนี้จริงจังถ้าเส้นถ้าเส้นถ้าเด็ดตอนนี้เส้นนี้เช่นนี้ดีกว่าเข้าใจเนาะการตัดดีเลยโกงตัวเนี่ยเช่นจ้าเราตีตัวเราพอเข้าใจเนาะที่นี่พูดอยู่ตระการมาเมียตานะเนี่ยมาวิบัตินะกรรมฐานนี่อาทุเรียนยกิดีสุดอ่ะ ญาติดีเลยเส้นเป็นนี่กันนี่ยามกันกูบาลีเส้นทางนี่เลยญาติดีเลยก็อ๋อขนาดนี้เชื่อบีเจ้าตัวบาลาเชื่อบีเจ้าตัวบีสาธุบีมาบอกเราละสาธุนั่นแหละอุตส่าห์เลยเว้ยพาเชื่อไม่รู้สาธุนั่นละเชื่อบีเชื่อพูดด้วยอ๋อบาลีบอกบอกเชื่อพูดด้วยเจ็ดจ้าเจ้าตัวนั่นดีเชื่อพูดด้วยเจ้าจู อจูอจูอจูเอาเดี๋ยวละอจูบ่อจูเส้นอจูบ่จังเส้นเอาเดี๋ยวละอจูหาเลยเชื่อบีเปียอจูหาเลยเชื่อบีเปียอาลูกเชื่อบ่ละเดออจูจูมันในมีอะไรเชื่อบีมาเปียเสียอจูชีบ่มาละมาเปียเป็นนี่เสียชีบ่มาละอาลูกเชื่อบ่ละดอกข้างหน้าเส้นดูดีอยู่ข้างหน้าชีสินั่งข้างหน้าชีสิเชื่อบ่ละเดอเอาเรียรีฮะ เอลูเป็นยังลีเนี่ยทอจีทอจีเชื่อบีเชื่อบีเบสีดากาบาเดสานั่นลูนั่นลูกตัวที่นี่เนี่ยยังลีกะที่มาบาเดสานเดบีดานยังกาบาเดสานเนี่ยก็หนุนเลยโอ้ฮิโรดาเดสานเนี่ยเป็นกูรากาโดดามอรีนี่บีเดริงกันนี่บีเดริงกันยังลีเดียเนี่ยกันบีตัวช้าเอริเชม่า เนี่ยแกมีตัวมีตัวยาต่อเลยยกี้ยาเนี่ยส่วนอะไรก็อ้ามาบีดีบุษย์ยิ่งขนาดขนาดมากกว่าเรื่อยเรื่อยตัวอะไรพอยขนาดตัวอะไรสักเรื่องรู้มากกว่าที่เขาลาบีพี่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 พี
ยี่จีเดนอ๋อมีอะไรตัวอาเบียยี่จีเดียเตยามะเกินนะฮะเชื่อเพื่อนดีมีเนี่ยคำมาสิบเป็นสัญญาอีอยู่เบียงหูกูมีเนี่ยมาเปลี่ยนอะไรมาเปลี่ยนท่าจริงจังโลจีเยี่ยมอบีโรไม่ยากเป็นเนี่ยยากจริงจังเลยเกินเอาไหมเสื้อเสื้อมาเตยามที่ดูยานุยาเราไม่เสื้อมาขนาดขนาดดูอ่ะรวยรวยตัวนี่เด็ดทำไปรวยนี่ตัวอ่ะมีอันนี้ดิอ่ะมีอันนี้ดิ พามีเลยลูกมีเสียดมาอ่ะมีอ่ะพอเสียเปล่าเสียลูกพ่อหนูพ่อวุ้ดเดียร์ได้ไปเนาะอ่ะพอเสียเปล่าเสียพี่ชิ้นพี่ชิ้นอ่ะพอไอ้จีเดนเนาะขนาดกูรู้มาพี่เป็นตัวบริโก้พี่ชิ้นพี่ชิ้นตัวบริโก้จีนี่ได้ลีกอ่ะพอไอ้ดีชิ้นมาพี่ชิ้นพี่ชิ้นมีนาเด็กขามาประตูสูงมาเลยชีบุรุษเลยพยานเสียสูงมาเข้าใจละ
ဖျားချင်းဒီဟုတော့ဆရာကောင်းသမားကောင်းကြီးကိုအဆုံးမလေးကိုယူလိုက်တဲ့အခါမှာအော်ဆက်စွာဖျားချင်းဆုံးမတဲ့ဆရာတော်ဖျားသမီးကခန္ဓာကိုယ်ဒီလိုဖြစ်လာလို့ရှိစိတ်ကိုဘယ်လိုပြင်ရမယ်ချွတ်ချရမယ်တဲ့ငါဖြစ်ဖြစ်ဒီမင်းကအိုးမင်းကရင်မောမောသွားအောင်ဖြစ်ငါရင်မလို့မောနေရပါလိမ့်တတိနေ့တစ်ခါတစ်ခါခန္ဓာကိုယ်ရင်းရင်တော့ဖြစ်သွားတယ်အဲ့ဒီကမှတ်ွက်တွေလွယ်လွယ်ပြီးတော့
be chichime leja dore. Lela of his dore. Apilule, Makukaya, Luenida, who? Erishima, Nyanga yijide, no. Yoruba yijide. The dine, Mamma Lida, Mabiba, you Lida, Mabiba, a boom, Mamma Bana alum, Luayin, Piande, Luyin, Pita, Boy, no tags, a little window cran of your body. Luayin, Piande, Jimobi, Jimobi, Pitwada de, Luani, the Yogi Piande, Makoli, Boma, Piandeleba, Luyin, Chita, Boyin, Abu Ayoli, Moimane, Abu Abinga, Ayoli, Lamuinzine, Luayin, Piande, Luyin, Chitawa, Boyin, Nota Boyin, Nota, Abu Ayole, Moezine, Malevazine, the Suban Dede, Tizekanama, Boni de Bokana. Take a bit of Dreamani Bane, Pedida Sinamani Bane. May I did a dobbit of Bobby of Mamiovane? And I gagole Mamiovane, a digole, Masomane, the Suban Pissing Lego Tin Chavati. And I got to the Gosi Yabala. I think I should get a good next handler. Pershing Kaibazi. Pesuban Kaibazi. Pesuban Chukwe Chuche Kaibazi. Makwe Ayolego Tinchabazi. Himi Sikalego. Jibidi Milabi Sui Yogi Bogova. Siko Jinin Lossi Padina Yan Dabido. Siko Chocha Kanago Chocha Kana Chocha. Oh, Kanas Honi Bigo. Mira Chibi Visini Babolalo. Oh, Missili Nanga Punu Dolago. Oh, แต่ขั้นลุตอละก็ตลอดมันลุเนี่ยไม่ชื่อเนี่ยไม่เปียวเนี่ยตีญีบ่อินทรีย์ 4 ဟုတ်တယ်လားတယောက်တရားရတယ်ဆိုတာဆရာသမားရဲ့အဆုံးမကိုပြပြဝဝယူထားရမယ်တကားဓမ္မများရဲ့ဟုတ်တယ်လားဆရာသမားများရဲ့အဆုံးမကိုပြပြဝဝမယူထားဘူးလို့ဆိုရင်ကိုယ့်အကိုမှလို့တိတ်မလွယ်တော့ဟုတ်တယ်လားဒါကြောင့်မလို့လက်ကုတ်တရာအာယာမဆရာမကင်းသိလက်ကုတ်တရာအာယာမဆရာမကင်းသိဆရာကင်းကရှင်းနေချလွဲချော်နေပြီလေအလွဲတချော်ဖြစ်နေတယ်ဟုတ်တယ်လား တရားလေးတွေကတမာတိရင်ကျင်တဲ့ကခဏခဏလို့တမာတိချုပ်တာလေခဏခဏချုပ်ချုပ်နေတတ်တယ်တမာတိချုပ်သွားတာကိုမဲ့ချုပ်တယ်ဆိုပြီးတော့ချင်းကြီးသွားတတ်တယ်အချင်းလွဲသွားတတ်တယ်တမာတိချုပ်မှိတ်မှဒိုင်းနဲ့ချုပ်ပဲငင်းပြီးတော့အကြာကြီးဖြစ်သွားတတ်တယ်ဆံမနဲ့ဆံကမနဲ့ဆိုဆိုဖြစ်သွားတယ်ပြီးတော့ဖြည်းဖြည်းလေးပြန်ငါရသွားသလားမသိဘူးအမှမရဘူးမဲ့စိုက်တာမဟုတ်ဘူးတမာတိချုပ်သွားတာဆံဝင်
ตัวฉาได้ครั้งแล้วก็ได้อดีตด้วยตอนด้วยตัวได้ขณะขณะสุดรู้ซันนี่ซันอายุนี่ขณะกัดตัวได้ญีตัวอย่างนี้เพชรเพชรมีมีเนี่ยเพชรตัวเพชรก็ไม่ได้ญีนี่ตัวอย่างนี้เอ้อฮะตมาดีชุบชุบนี่ได้ขณะขณะชุบนี่ได้ญาณชุบหมดกูเนาะย่อยยาบาชุบชุบอย่างมั้ยญาณชุบชุบได้สระขณะก็เพชรเพชรมายมายมันอีจังดอสิอีจังชันดอสิรีเนี่ย มันนี่น่ะจีจีลีลีลั้นลุมีปีปีมาบี้ไข่มาบี้อธิตยาจองสุดลุปีปีปีมีจีกูเพชรเพชรกูอีจังดอสิกยูยูลีเนี่ยมีเนี่ยมันล้อเนี่ยจามาจีเนี่ยล้อมาจีเนี่ยจามามาสีเนี่ยสึกกูคณะช่อชะคณะช่อชะไม่ไม่เนี่ยมากกว่าเลยฮะตีมุ่ยลาลากูปรมากะตีมุ่ยลาตีมุ่ยเนี่ยปรมาถ้าตั้งลีกว่ามันยังนี่เนี่ยกัลลุกัลลุไม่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 เนี่ยปรมาถ้าตั้งลีชิงชานี่ยีเนี่ยเป็นเลยยีอีจังดอสิเนี่ยเป็นไม่ยีไม่ยีไม่เนี่ยมาก
ဖြစ်ဖြစ်ပြည့်ပြည့်ကိုရက်ပြီးတော့မဖြစ်မဲ့ပဲနေရတာတဲ့ဆရာဆိုမျက်မှောက်ပြီးပေါ့
ဒိုင်းနေတွေ့လိုက်ပြီမြေမောက်ပြုပြီးတွေ့လိုက်ပြီမကြဘူးလက်ဖြောက်တတိတင်းတော့ဆက်ဆိုရင်မြေမောက်ပြုသွားပြီနိဗ္ဗာန်ကိုနိရောဓသစ္စာချုပ်ရင်းသွားတာကနိဗ္ဗာန်နိရောဓသစ္စာချုပ်မှန်းသိတာကမေညာအော်ချုပ်သွားပြီကိုမေညာကသိတာနော်ပြပြတန်းသားကြီးကိုတွေ့တာနော်မုံမုံဝါးဝါးတွေ့တာမဟုတ်ဘူးနော်ညံတုံမန်းတို့နဲ့စိတ်ကူးရင်ပြီးတွေ့တာမဟုတ်ဘူးနော်ညံမှာကိုတွေ့တာအော်ချုပ်သွားပြီ
li so me. Brahma, a chi yo, bi yo, chubavi, anisa duka, anadari, maduro. Magona do, bama, maduvene, a gonzo, amyasu, along yi ido, ni banadago, chetu, mima bubavi. Quingo, go, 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 mima bubavi, be like day. I didn't yap, yam be here like day. Yan divi, pozoline, po, po, inside, and here like day. Yin ni day. Yang pipi kau di sini jangan duduk, jangan nyolai deh, jangan duduk. Ha? Tada badi mesi, menyangka puzoli saudara di sini saya di sini jangan bibi kita. Di sana kena sorry pipi, coba biasa kena sorry sorry, tapi boleh jangan. Coba kau dia pipi kau jangan duduk. Coba jangan duduk, jangan bila macam bila parah mikau ni apa kau ni macam tu. Duduk ya, jangan macam duduk ya macam tapi saya pada. Tada bagai tengah kampi kau ni. Angkau demnya. Ya baga go iba seya kuma sangsya ko zang naga yin sa yu chita miya loun so kong dong zete phe phe damya chi chi damya vini ya do ya cha ma se inga vedi ญาณด้วยตาดุขอเสนาพุทโธอเมยอเมยอเมยญาณมาโลปริยาสุรากังโตพุทธาโตเมตตาเนสนุโตอาโชยาโตพุทโธมัตตะเมยโรโก Amya Wanda Swatchin Halu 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 Kudo Amya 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 Yura Musa Magola Riya Tura Gando Kuda Do Midane Tenodo Ato Yado Kudo Mandamya Doko Kwamya Wanda Swapshin Tadu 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 Kudo Trodo Ajo Yado Kudo Mandamya Doko Kwamya Wanda Swapshin Tadu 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 Tadu